Uber ဟာသူ့ရဲ့အရှိတောင်အရှလုပ်ငန်းတွေကိုပြိုင်ဘက် Grab တန်မတ်လ26ရက်နေ့ကရောင်းချခဲ့ပြီးနိုင်ငံတကာစျေးကွက်ကနေနောက်ဆုတ်ထွက်ခွာမှုအစ်စ်ကိုလုံဆောင်ခဲ့တယ်လို့သိရပါတယ်။ American အခြေစိုက် Uber ဟာ Singapore အခြေစိုက် Grab တန်အရှိတောင်အရှရှိခရီးတိုင်တဲ့အစားအစာပို့ဆောင်ရေးတွေကိုလွှဲပြောင်းပေးသွားမှာဖြစ်ပြီးအပြန်အလှန်အနေနဲ့ Uber ကစီးပွားရေးလုပ်ငန်းတွေရဲ့ Share 28.5% ခန့်ကိုရရှိမှာဖြစ်ပါတယ်။ Uber ရဲ့အကြီးအကဲဖြစ်သူ Darko Srocharri ဟာအေယာမှဆုံးရှုံးမှုတွေကိုရပ်တန့်နိုင်ဖို့နဲ့အရှုပ်တော်ပုံတွေကိုဖြေရှင်းနိုင်ဖို့လုံဆောင်နေတာဖြစ်ပြီး Grab နဲ့ပြင်းထန်တဲ့ရှင်ပြိုင်မှုတွေဟာအခြေအနေတွေကိုထိန်းသိမ်းဖို့ခက်ခဲခဲ့ရတာပဲဖြစ်ပါတယ်။ Uber ဟာကမ္ဘာအနှံ့မှာမာကျော့တဲ့ပြိုင်ဘက်တွေနဲ့ရင်ဆိုင်နေခဲ့ရတာဖြစ်ပြီးတရုတ်ပြည်ရှိသူ့ရဲ့စီးပွားရေးလုပ်ငန်းတွေကိုပြိုင်ဘက် Didi Chuxing ထံသို့2016ခုနှစ်မှာရောင်းချခဲ့ရကရှယ်ယာရီပြန်လည်ရယူခဲ့ပါတယ်။ရုရှားရှိလုပ်ငန်းတွေကိုလည်းအေယာမှ Internet လုပ်ငန်းကြီး Randers နဲ့ပေါင်းစည်းလုံဆောင်ခဲ့ရတာဖြစ်ပါတယ်။အခု Grab နဲ့ရရှိခဲ့တဲ့သဘောတူညီချက်ဟာ Didi နဲ့ရရှိခဲ့တဲ့သဘောတူညီချက်နဲ့တူညီပြီးလူဦးရေတန်း650လောက်ရှိကအလဲလက်လူတန်းစားတွေတဟုန်ထိုးတိုးတက်လာတဲ့အရှိတောင်အာရှဈေးကွက်မှာပြိုင်ဆိုင်မှုတွေအဆုံးသတ်သွားခြင်းလည်းဖြစ်ပါတယ်။ဒီနေ့ဝယ်ယူမှုဟာခေတ်တစ်ခုကိုအစပြုလိုက်တာပဲဖြစ်တယ်လို့ Grab ရဲ့အမှုဆောင်အရာရှိချုပ်အန်တိုနီတန်ကကြေညာခဲ့ပါတယ်။လုပ်ငန်းတွေပေါင်းစည်းနိုင်ခဲ့တာကြောင့်လုပ်ငန်းတွေပုံမထရောက်စွာလုံဆောင်နိုင်တော့မှာဖြစ်ပြီးအခုစီးပွားအပိုင်းမှာလည်းဦးဆောင်နိုင်တော့မှာဖြစ်တယ်လို့သူကဆက်ပြောခဲ့ပါတယ်။အရှိတောင်အာရှဒေသမှာ Grab ဟာစီးပွားရေးတိုးချဲ့မှုတွေကိုစိတ်ကြိုက်လုံဆောင်နိုင်တော့မှာလည်းဖြစ်ပါတယ်။